ပြန်ရောက်မှကျွန်တော်ခလုတ်နေပြီးတော့ကျွန်တော်ဒီတမရရွေးချယ်တင်မြှောက်ရေးအတွက်အရေးချင်းစစ်အဖွဲ့အနေနဲ့ကြောင်မဲမဲဆန္ဒနယ်ကဘူးဆိုင်ဆောက်စီကိုကျွန်တော်တင်မြှောက်ပါတယ်ကျွန်တော်အဲ့လိုဖပြောခဲ့ကျွန်တော်မှလွတ်တော်နဲ့ပတ်သက်တဲ့တိတိဘာတခုမှမရှိဘူးမိလည်းမမိခဲ့ဘူးဘယ်တော့မှလည်းမသိခဲ့ဘူးဒါပေမဲ့လွတ်တော်မှာဆောင်ရွက်ရမယ့်ကိစ္စကိုစာအုပ်ဖတ်ပြီးတော့တက်ကြည့်ရှိရှိဆောင်ရွက်ခဲ့ဒီစာအုပ်ကဒါအခုကျွန်တော်တို့လွတ်တော်ကိုယ်စားလှယ်များဖြင့်လွတ်တော်အစည်းအဝေးများကျင်းပခြင်းပထမဆုံးစာမျက်နှာမှာကျွန်တော်အကြောင်းပါတယ်ပြီးတော့အများဆုံးအဆိုတင်သွင်းတဲ့ထဲမှာကျွန်တော်ကမြန်မာတိုင်းနိုင်ငံလုံးရဲ့ဒုတိယပထမတစ်ယောက်ဒုတိယတစ်ယောက်တတိယတစ်ယောက်အများကြီးစရုပ်ထားတယ်အများကြီးအဲ့တော့အလုံး17ယောက်ပဲရှိရပါတယ်အများကြီးဆိုပြီး17ယောက်ပဲတနိုင်ငံလုံးမှာရှိတဲ့ထဲမှာကျွန်တော်ကနံပါတ်1အဲ့လိုမျိုးတတိရှိရှိနဲ့လုပ်ခဲ့တာကျွန်တော်ဘာကြောင့်တတိရှိတာလဲအီချင်းကျွန်တော်ရဲ့အီချင်းကကြီးကြီးကျယ်ကျယ်မပြောနိုင်ပါဘူးသို့တော့ကျွန်တော်ကထောင်ထဲမှာနေခဲ့တဲ့အချိန်မှာကိုဟန်ရှင်ဝင်းနဲ့တွေ့ခဲ့ပါတယ်ပြီးတော့လွတ်တော်တက်တဲ့အချိန်မှာကိုဟန်ရှင်ဝင်းကကျွန်တော်ကိုဥပဒေရေးရတဲ့ပတ်သက်ပြီးအခုညီလေးအများကြီးပြေးပါတယ်ကဲဒီလိုမျိုးလွတ်တော်တဲ့ကိုဒီသူလူတို့ကရွေးချယ်တင်မြှောက်ချင်းတော်မရှိသေးပဲနဲ့လွတ်တော်ထဲမှာဆောင်ရွက်နေတဲ့ကိုဟန်ရှင်ဝင်းကိုဒီရေစကြုံမျိုးတွေကအတိမတ်မပြုတ်နိုင်ဘူးလားကျွန်တော်တို့လွတ်တော်အတိမတ်ပြုတ်တယ်ကျွန်တော်ကနိုင်ငံတော်အစ်စ်လူတယောက်ပါနိုင်ငံတော်အစ်စ်လူတယောက်လွတ်တော်ရေးရကော်မတီဝင်တယောက်ကျွန်တော်ရဲ့အစ်စ်